ပရိသတ်များလုံးမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးဟာနေ့စဉ်နေ့အမျှထူးထူးခြားခြားသတင်းအကြောင်းအရာများကိုတင်ဆက်ပေးနေတာမလို့ channel လေးကို subscribe လုပ်ရသေးရင် ပရိသတ်ကြီးရေတရုတ်ဆောင်ရုံရုံရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ပရိသတ်ကြီးရေတရုတ်ဆောင်ရုံရုံကတော့ငယ်စဉ်ကလေးကအနုပညာလောကနဲ့ဝင်ရောက်ခဲ့ပြီးအကယ်ဒမီထူးချွန်ဆူတွေလည်းရရှိထားသူတစ်ယောက်ဖြစ်ပါတယ်လက်ရှိမှာတရုတ်ဆောင်ရုံရုံကသူမရဲ့လူမှုရေးကိစ္စတချို့ကြောင့်ပရိသတ်တွေရဲ့မြင်ကွင်းကနေခဏတာပြောက်ွယ်နေခဲ့တာလည်းဖြစ်ပါတယ်ဒီနေ့မှာတော့တရုတ်ဆောင်
ရှင်ကျွန်းတို့သားမီးနှစ်ယောက်ရဲ့ကျစရာကောင်းတဲ့ပုံရိပ်လေးတွေကိုအခုလိုပဲတင်ဆက်ပေးလိုက်ပါတယ်။စိတ်ဝင်စားဖွယ်သတင်းကြောင်းရများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ Channel လေးကို Subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။